အလုံးမဲမင်္ဂလာပါ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်။ဆိုတော့အခုဒါအခု แชมเปี้ยนลีกပြိုင်ပွဲကြီးရှုံးထွက်အဆင့်နောက်ဆုံးပွဲစဉ်ကြီးဒုတိယအကြိုပါဒါ Chelsea ကတော့ Atletico Madrid ကိုအင်ကွန်းမှာဒုက္ခမရှိနဲ့နိုင်လို့သူတို့နှစ်ကြို sorry နှစ်ကူကူမရှိနဲ့နိုင်လို့နှစ်ကြိုပေါ့၃ကူပြည့်နဲ့နောက်ဆင့်တက်သွားတယ်တစ်ဖက်မှာကန်တဲ့ပွဲမှာတော့ Bayern Munich လက်ရှိ champion လေးဖြစ်တဲ့တကယ်လေခြေစွမ်းအကောင်းဆုံးအသင်းဘိုးဆွဲဖို့လဲ Manchester City နဲ့အတူခြေပန်းစားတဲ့အသင်းဖြစ်တဲ့ Bayern က Real Club Lazio ကိုပထမအကြို Olympic ကိုကွဲပါနေ3ဂိုးပြတ်နဲ့နိုင်ထားတယ်။ဒါဒီဘလူးဘတ်မလေး။ဒါသူတို့အနေနဲ့ဒါလက်ရှိနေထားရ6ဂိုးပေါ့ sorry 6ပြတ်နိုင်ထားတဲ့အခြေဒါသူတို့အတွက်အတိုင်းတာတစ်ခုဒီဘိုင်ယန်ကို6ဂိုး သွင်းထားတဲ့အခြေမှာဒါဘိုင်ယန်ကပထမအချို့တည်းက completely dominate လုပ်ထားတဲ့အခြေဒူလီယာအချို့မှာအိမ်ခွေးမှာလော်လွေကုကုနဲ့ပဲနိုင်ပဲလို့ထင်နေအမှန်တမ်းပြောရင်ဘိုင်ယန်ตาတာတော့မှန်နေဒါပေမဲ့ဒီဘောမှာအတိုင်းအတာတစ်ခုဒီသူကခတ်ခဲနေတယ်ဒါ ला ซิโอဘက်ကလည်းပထမအချို့ကဂူပြေရှုံးထားတာကရန်လက်ရသူတို့ကနောက်ဆင်းကိုတတ်ဖို့တော်တော်လေးနင်းနေပဲလေဘိုင်ယန်ကိုအကောင်းဆုံးတုံ့ပြန်ကြားခဲ့တယ်ဒါဒီဘောမှာဘိုင်ယန်မြူးနစ်က Thomas Thomas Müller အပါအဝင်အထောက်အကူရှိမှုဖြင့် Lewandowski နဲ့ Leroy Sané ရဲ့ search နဲ့ brief နောက် Leon Goretzka တို့ Joshua Kimmich တို့အပါအဝင်လူစုံပါခဲ့တယ် ဘိုင်ယန်ကပွဲစားတွေကတောက်လျှောက် press လုပ်နေပြီဖြည့်တယ်။ position တောက်လျှောက်ဖိထားပြီးတော့ဒါ ला ဇီယိုကုဒမဖပီရီနာကိုတောက်လျှောက် pressure ပေးနေတယ်။ဒီလိုဘက်မှာဘိုင်ယန်အသင်းအနေနဲ့ဒါတိုက်စစ်အသာပေးခဲ့တယ်လို့ဟန်စီဖလစ်အသင်းကလည်းသူ့လက်ထက်မှာပဲနောက်ထပ် impress ဖြစ်စေတဲ့ရလမျိုးရခဲ့တယ်။အौစုတေမှလည်းခြေစွမ်းပြတဲ့ဘိုင်ယန်အတွက်ဒါပထမကြွမှလည်းဂိုးပြတ်နိုင်ထားတဲ့ ला ဇီယိုကိုဒါအင်ကွိ့မှာနှစ်ဂိုးတကူနဲ့နိုင်နေရလရကြည့်ရင်တော့ဟုတ်တယ်ရလရချင်းမြောက်တဲ့ရလဖြစ်ပေမဲ့ခြေစွမ်းကတော်တော်လေးကွာပါဗါ။ဘိုင်ယန်ဟာ totally dominate လောက်ထားလို့ပထမချောကလည်းလုံလောက်တဲ့နောက်ဆင်းတက်စီမဲ့ဂိုးရထားတဲ့အတွဲ့ဒါသူတို့ဘက်က ECCC ပဲကန်သွားတာပါ။9မိနစ်တွယ်ဥဆောင်ဂိုးတော့33မိနစ်မှာလီလီပဲဒီလိုမျိုးပဲဂိုရက်စကာကိုအဲရီယာထဲမှာစွဲလို့ဆိုပြီးတော့ဒီတောက်ကန်ဘိုးကရတဲ့အချိန်မှာဂိုရက်စကာကိုစွဲလို့ဆိုပြီးတော့ဒန်ယူဂျီကပယ်နတီပေးတယ်။အဲ့ပယ်နတီကို로ဘတ်လီဗန်ဒော့စကီသွင်းတယ်။ဒါလီဗန်ဒော့စကီတွေ့ဒီ 챔피언스리그웬66곗마83고냥트윈네.팀아이디샤오마소인어레전더리라우의고라우고2고따게삐러다카린반시마고3고따데.또네네래쉬마크리스티아누르네루네리오메시나우마때티야고몇소트윈타두바.레반도스키의스탠다드네디니야디마로챔피언스리그마투 လူဝက်ချက်တွေတော့ရှိသေးတာသူပေါ့ချန်ပီယံလိမှာသူ twin go 9 go ပဲရှိသေးတယ် ፒके နေက record breaking မှတ်တမ်းရခဲ့ပေမယ့်ဒီရတီမှာတော့เลวานดอฟสกีကချန်ပီယံလိမှာတော့နေတယ်ဒါပေမဲ့ပြိုင်ပွဲရဲ့ရက်ရက်မှာကြည့်ရခါမှာရော်ဗာเลวานดอฟสกีရဲ့ဒီနေ့ twin နဲ့ penalty ဟာဒီနေ့ယာတီအတွက် 39ဂိုးမြောက်အတွင်းကပါဒါဟာအမ်မကန်အတွင်းနိုင်တဲ့ခြေစွမ်းပါဒါဘိုင်ယန်အတွက်ဒါနောက်ထပ်အနိုင်သေးစာဒီမဲ့ဂိုးကိုဒါလူစားဝင်လာတဲ့ရှူပိုမိုးတင်ပေါ့ပြီးခဲ့တဲ့နေ့က Paris Saint Germain နဲ့အတူချန်ပီယံလိဘောလုံးပွဲထီလေကစားခဲ့တဲ့ PSG မှာခြေစွမ်းပြရင်ကအခုဘိုင်ယန်ကိုအရန်ဖြစ်ရောက်လာတဲ့ရှူပိုမိုးတင်ကလူစားဝင်ပြီးတော့တကောတွင်းခဲ့ပြီးတော့ဒါဒီတူဒီဖြစ်ပြီးတော့မှဒီ80ကျော်မှဒါ S <S <preach ers> so first, as you got prologue တကူးပြန်သွေလို့21ဖြစ်သွားတယ်ဒါနှစ်ဂျိုပေါင်းနဲ့ဘိုင်ယန်ကနောက်ဆုံးခုလွလွေဂူဂူနဲ့ပဲတက်သွားတယ်ဆိုတော့ချန်ပီယံလိပြိုင်ပွဲမှာ6ကြိမ်ချန်ပီယံဖြစ်ထားတယ်တကယ်လဲအောင်မြင်မှုတွေဒီအေဘယ်လိုပဲချန်ပီယံလိပြိုင်ပွဲမှာဒီချန်ပီယံလိမှာဒေါ့ရှောက်လဲချန်ပီယံဖြစ်ထားတယ်တကယ်လဲအောင်မြင်မှုတွေရှိတဲ့ဘိုင်ယန်မြို့နေအသင်းနေလက်ရှိမှာဒီနှစ်ရာသီမှာဘိုးဆွေးဘိုးရီမန်းအစားဆုံးအသင်းတွေမှာပါတယ်ဘိုင်ယန်နေဒါသူတို့အသင်းနေဒါဟန်စီဖလစ်နေဒီနှစ်ရာသီအတွက်မှာသူရဲ့အကြီးကား ဒီဂျာမန်ဖလားပြိုင်ပွဲကိုသူတို့ထွက်ထားတယ်ဒါဗိမာလေးသူတို့အသင်းကလက်ရှိမှာအကောင်းဆုံးပုံစံပြသတနေတယ်ဆိုတော့ဒါတောက်ကြနေမှာမဲခွဲမှာတော့ဘိုင်ယန်နဲ့ဘသူတွေးခြင်းဂျာမန်လေးဆိုလေးအခြေအနေစောင့်ကြည့်ရမယ်လက်ရှိနေထားရအခုချန်ပီယံလိမှာဘိုင်ယန်မြူးနစ်ကဒီယူရိုပန်းစားတဲ့မန်ချက်စတာစီးတီးနဲ့ဒုနောက်ဆင်းတက်လာခဲ့သူတို့ဘွတ်ဒစ်လီကာကဆိုရင်ဒီဘရီရှာဒေါမန်နဲ့တက်လာခဲ့တယ်ဆိုတော့အခုလာချန်ပီယံလိရဲ့ကျွန်တော်တို့ ဒီတောက်ကြနေမှာမဲခွဲမဲ့မဲဆင်းကိုကြည့်ရရင်ဆိုရင်တော့ချန်ပီယံလိပြိုင်ပွဲမှာဒီကျွန်တော်တို့တောက်ကြနေမှာပဲချန်ပီယံလိပြိုင်ပွဲကควอเตอร์ไฟနယ်ရောဆီမီไฟနယ်ရောပွဲစဉ်နှစ်คู่လုံးကိုတပြိုင်တည်းခွဲမှာပါကျွန်တော်အဲ့ဒီမဲခွဲဖက်မှာချန်ပီယံလိမှာကြည့်တဲ့အခါမှာဒီလက်ရှိနေသားရဲ့ချန်ပီယံလိမှာဘိုင်ယမ်မြူးနစ်က6ကြိမ်ချန်ပီယံဖြစ်တယ်ဒါလီဗာပူးက6ကြိမ်ချန်ပီယံဖြစ်တယ်ရေအမဒရစ်ကတော့7ကြိမ်နဲ့အများဆုံးရထားပြီးတော့ချယ်ဆီက3ကြိမ်ဘရီရှာဒေါမန်က3ကြိမ် ပြီးတော့မှပေါ်တူဂီနှစ်ကျင်းရတယ်ဒီမှာချန်ပီယံလိမှာဘိုးမဆွဲဘူးလားဆိုလို့ Manchester City နဲ့ Paris Saint-Germain မိမယ်ရှိတယ် Manchester City က semi-final တွေအမြင့်ဆုံးရောက်ပြီးတော့ PSG ကတော့ပြီးရဲ့နေ့ကဘောလုံးပွဲတတ်ထားတယ်ဆိုတော့တောက်ကြနေ့မှာ Bayern နဲ့ဗယ်တင်းတွေးကြရတယ်တောက်ကြနေ့မှာမဲခွဲမဲမှာတော့ quarter-final နဲ့ semi-final ကိုတပြိုင်နက်ခွဲမှာပါဒီဒီချိန်မှာတော့နိုင်ငံတူ club တွေလေးတွေးလို့ရလို့ league protection လည်းမရှိသေးတဲ့အတွက်ကြောင့်ဒါဘသူတွေတွေးကြမလဲ champion bay munne ne bedu song twimle champion league ma yo ko a mya be tin de ko ttwit si jin ya le ko ma ma win yaw hmat chat pe ja ma lo pyoe ni a lo ko chetu de ma pya